မင်္ဂလာပါရှင်ဒီတစ်ခါမှာတော့ပေါ်ပါပြီးအသုံးပြုရတာရိုးရှင်းလဲကူတဲ့ဖီလစ်ဟမ်လန်နာလေးနဲ့မိတ်ဆက်ပေးတောင်းမှာဖြစ်ပါတယ်ရှင်ဒီဟမ်လန်နာလေးရဲ့လက်ကန်ဒီဇိုင်းလေးရဆိုလို့ရှင်စလင်းဒီဇိုင်းလေးနဲ့ပြုလုပ်ထားတာဖြစ်လို့လူတိုင်းရဲ့လက်နဲ့အဝင်ခွင့်ညာဖြစ်စေမဲ့ဒီဇိုင်းမျိုးလေးပါပြီးရင်ဘော်ဒီဘိုင်းနဲ့အောက်ခြေဓာသွားဘိုင်းကိုချိတ်ဆက်တဲ
ဒီလိုမျိုးပေါ်ပါပြီးအသုံးပြုရတာရိုးရှင်းလွယ်ကူတဲ့ဟမ်လန်နာလေးကိုဝယ်ယူခြင်းနဲ့ဆိုရင်တော့ဟောင်းရဲ့အီလက်ထရောနစ်ရဲ့ရှိုးရူမ်နေမှာဝယ်ယူရရှိနိုင်ပါတယ်ရှင် အီလက်ထရောနစ်ပစ္စည်းနဲ့ပတ်သက်တဲ့ဘဝတုဒ္ဒရရဲ့အကြောင်းအရာတွေကိုသိရှိနိုင်ဖို့အတွက်ဟောင်းရဲ့အီလက်ထရောနစ်ရဲ့ Facebook page ကို like လုပ်ထားပြီး YouTube မှာလည်း subscribe လုပ်ပြီးကြည့်ရှုနိုင်ပါတယ်ရှင် ဗီဒီယိုလေးကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်